ဆေးရုံတရုံရဲ့ကဒင်းတစ်ခုပေါ်မှာအမျိုးသားကြီးတယောက်ဟာသူ့ရဲ့နောက်ဆုံးအချိန်ကိုဖြတ်တန်းနေရပါတယ်။သူ့ရဲ့ဘေးနားမှာလည်းသူ့ရဲ့သားသမီးမိတွေကဝိုင်းပြီးတော့ကြည့်နေကြပါတယ်။ဂယုနာပါရမီလုံးနေနဲ့ကြည့်တယ်။ကောင်းတဲ့စကားလေးတွေကိုပြောပြနေပါတယ်။ဒါပေမဲ့ဒီအမျိုးသားကြီးရဲ့နောက်ဆုံးအချိန်ကတော့မကြခင်မှာရောက်တော့မှာပါ။သူကသူ့ရဲ့နောက်ဆုံးချိန်မရောက်ခင်မှာစကားသုံးပုံပြောလိုက်ပါတယ်။အဲ့ဒါကပါလဲဆိုတော့တမ်မရသည်တမ်မရသည်တမ်မရသည်ဆိုပြီးတော့ပြောလိုက်ပါတယ်။အဲ့ဒါပြောပြီးတော့အဲ့ဒီအမျိုးသားဟာတခါတည်းပေဆုံးသွားပါတယ်ဒီတော့သူ့ရဲ့မိသားစုဝင်တွေကသူတို့ရဲ့အဖေသူတို့ရဲ့အဖိုးဘာပြောသွားသလဲဆိုတာကိုလုံးဝနားမလည်ပါဘူးဘာပြောချင်သလဲဆိုတာကိုလည်းမသိလိုက်ပါဘူးဒီတော့သူတို့ထင်မြင်ယူဆချက်အတိုင်းပဲဒီအမျိုးသားရဲ့ကျွန်တော်တို့ဇာပနာနေမှာဆိုလို့ရှိရင်လူတွေကိုတံမြာသီးတွေဝေတယ်နောက်ပြီးတော့မှသူ့ရဲ့ဓာတ်ပုံရှိမှလည်းတံမြာသီးတွေချထားပေးတယ်သူတို့ထင်တာကဒီအမျိုးသားကြီးဒီတံမြာကြီးတောက်ချင်တာလားတံမြာသီးကိုစားချင်တာလားဆိုတာကိုမသိတဲ့အတွက်ဖြစ်ပါတယ်အချိန်လေးကြာလာတဲ့အခါမှာတော့ဒီမိသားစုဟာခုနကအမျိုးသားပိုင်ခဲ့တဲ့မိသားစုအတူတူနေခဲ့တဲ့အိမ်ကြီးကိုတခြားလူတယောက်ကိုရောင်းပလိုက်ပါတယ်အဲ့တော့တခြားသူကလည်းမလုပ်တယ်ဆိုတော့ဒီအိမ်ကြီးကိုဖြိုချတယ်ဖြိုချပြီးတော့မှအဆောက်အဦအစ်စ်တစ်ခုစပြီးတော့စောက်ပါတယ်စောက်တဲ့အချိန်မှာအဲ့ဒီအိမ်ထဲကနေပြီးတော့မှထူးထူးခြားခြားတစ်တာတစ်လုံးတွေ့ပါတယ်အဲ့ဒီတစ်တာကိုဖွင့်ကြည့်လိုက်တဲ့အခါမှာတော့ရွှေတွေကြောက်တံပရံများတွေစိတ်နေပါတဲ့တစ်တာကြီးကိုတွေ့လိုက်ရပါတယ်ဒီတော့ဒီအိမ်ပိုင်ရှင်အစ်စ်ကဒီတစ်တာကြီးကိုယူသွားပါတယ်ဒီတဲ့င်းကတမျိုးလုံးကြားသွားတဲ့အခါမှာတော့ခုနကဆုံးသွားတဲ့အမျိုးသားကြီးရဲ့သားသမီးတွေမြီးတွေကနေပြီးတော့မှခုနကအိပိုင်ရှင်အစ်စ်ကိုတရားဆွဲကြပါတယ်ဒီပိုင်ဆိုင်မှုအတွက်သူတို့တောင်းကြပါတယ်ဒါပေမဲ့နောက်ဆုံးတော့တရားရုံးကနေပြီးတော့မှဒီရတနာတစ်တာကိုပိုင်ရှင်အစ်စ်ကိုပဲပေးမယ်ဆိုပြီးတော့မှဆုံးဖြတ်ချက်ချလိုက်ပါတယ်အချိန်လေးကြာလာတဲ့အခါမှာတော့ဒီအိမ်မှာနေခဲ့ဘူးတဲ့ခုနကအမျိုးသားကြီးရဲ့မြီးဟာလည်းတဖြည်းဖြည်းကြီးလာပါတယ်ကြည့်လာတဲ့အချိန်မှာသူပြန်ပြီးတော့စဉ်းစားတယ်သူ့ရဲ့ညီကိုမောင်နှမတွေနဲ့ချိတ်ဆက်ကြည့်တယ်သူ့ရဲ့တငယ်ချင်းတွေနဲ့ချိတ်ဆက်ပြီးတော့မေးကြည့်တဲ့အခါမှာဘာကိုသွားတွေ့တယ်လဲဆိုတော့ခုနကတုန်းကကျွန်တော်တို့တွေ့ခဲ့တဲ့ယရနာတစ်တာကသူတို့စော့နေကြတံမြာပင်ကြီးရဲ့အောက်မှာရှာဖွေတွေ့ရှိခဲ့တယ်ဆိုတာကိုသိလိုက်ရပါတယ်ဒီအချိန်မှာပဲခုနကအမျိုးသားကြီးတေဆုံးကန်ကြီးမှာပြောသွားခြင်းတဲ့ဇကားဒီတံမြာသီးပင်ကြီးအောက်မှာယရနာတစ်တာရှိတယ်ဆိုတဲ့စကားပါပဲဒါပေမဲ့ဘသူမှနားမလည်လိုက်တဲ့အတွက်အဲ့ဒီယရနာတစ်တာကိုဆုံရှုံလိုက်ရတာဖြစ်ပါတယ်အဲ့တော့ဒီအကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကြီးဒီတံမြာပင်ကြီးဖြစ်ပါတယ်အဲ့ဒီတံမြာပင်ကြီးရဲ့အောက်မှာဘာရှိလဲဆိုတော့ယရနာတစ်တာကြီးရှိနေပါတယ်ကျွန်တော်တို့အဲ့ဒီယရနာတစ်တာကြီးကိုဖော်ထုတ်မသွားဘူးဆိုလို့ရှိရင်တည်သွားတဲ့ချိန်မှတော့မှကျွန်တော်တို့ဘာမှအသုံးဝင်သွားမှာမဟုတ်ပါဘူးဒီတော့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာယရနာတွေရှိနေပါတယ်တံပိုးဖြတ်လို့မရတဲ့ယရနာတွေရှိနေတာပါဒီတော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေကိုယ့်ရဲ့ခန္ဓာကိုယ်ကြီးထဲမှာယရနာတွေရှာပါကိုစူးစမ်းပါအောင်မြင်အောင်လုပ်ပါဒီထက်ထိတဆင့်တက်လမ်းပါနောက်ထပ် version အစ်စ်တွေရအောင်လုပ်နေပါပြီးလို့ရှိရင်ကိုယ့်ရဲ့ယရနာတွေကိုကိုယ်တိုင်ပြန်လဲသိသိပါဒီအကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေဟာအကျိုးစုံတရားရတယ်ဆိုလို့ရှိရင်တော့ထုံစံတိုင်းမဲ့ comment မှာ yes လို့ရေးပြပါဦးဒီဗီဒီယိုကိုဆုံးထောင်ကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကုညာလေးအောင်ပါ